တန်းရောသားလူမျိုးရေးတပ်မတော် TNNA အပါအဝင်မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့တကြောပြန်10 29ဆက်စင်ရေးကိုရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPB SSA တပ်ဖွဲ့တွေကရွေကြက်ရှိရှိနောက်ဆက်နေတာကြောင့်ကက်ခွက်ကြောင်းနဲ့ဒီလောက်ရတွေကိုထိမ့်သိမ့်ပေးဖို့တောင်းဆိုကြောင်းဇူလိုင်လ10ရက်နေ့က TNNA ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ဆက်စင်ရေးကို SSPB ကနောက်ဆက်နေတာကြောင့်ကန့်ကွက်တာလို့ TNNA ပြောခွင့်ရသတင်းနဲ့ပြန်ကြားရေးဌာနမှလွေးရည်ဦးကပြောပါတယ် SSPB ကကျမတို့ခေါ်ဆောင်နေတဲ့ဒီတူညာနှစ်ခွဆက်စင်ပိုင်းနှစ်ကိုတူကလိုက်လာနောက်ဆက်နေတာပေါ့နော်နောက်ဆက်နေတာကနောက်တူပါတီကျမတို့စစ်ကောင်စီကိုတိုက်ခိုက်နေတဲ့ချိန်မှာသူတို့အားလုံးရင်းနဲ့ကျမတို့ကျမတို့တွေကြားပြပြီးတော့မှတိုက်ခိုက်တာမျိုးပေါ့နော်သုံးမှန်တက်ဆောင်လာတဲ့ကားတွေကလည်းတိုက်ခိုက်တယ်လူမျိုးတက်ခိုက်မှုကြောင့်ကျမတို့အရာရှိတွေခုနဦးတင်ဆုံးသွားတယ်တသား20ကျော်ပဲဖမ်းဆီးခေါ်ဆောင်သွားတယ်ကြောင်မဲခရိုင်မှာရှိတဲ့ PDF တွေရဲ့လက်နက်တွေလည်းတိတ်ဆိတ်ယူဆောင်သွားတယ်အကြောင်းမို့ဒီဟာတွေဒီစစ်ကောင်စီကိုညီနေပြီးတော့မှကျမတို့ကိုဒီလူမျိုးတော်လှန်ရေးတွေပါဝင်လို့မရအောင်စစ်ကောင်စီကိုတိုက်ယူလို့မရအောင်ကူညီနေတာဖြစ်ပါတယ်ကျွန်မတို့ဒီစာကိုကျမတို့ကန့်ကွက်တယ်အရတံပို့လဲကျမတို့တောင်းဆိုနေတာဖြစ်ပါတယ် TNNA ဆွဆွချက်တွေနဲ့ဝတ်တက်ဖွဲ့ကိုအကူအညီတောင်းတာနဲ့ပတ်သက်ပြီး SSPB တာဝန်ရှိသူတွေကိုဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရပါဘူးဇူလိုင်လ9ရက်နေ့က SSPB ထုတ်ပြန်ချက်မှာတော့ TNNA ရဲ့ဆွဆွချက်တွေကိုညှင်းဆို့ထားပြီးသူတို့အနေနဲ့ခုခံမှုတွေသာပြုလုပ်တယ်လို့ရည်သားထားပါတယ်လုံခြုံရေးအရာအမီမဖော်လို့တဲ့ရှမ်းနိုင်ငံရေးလေလာသူတဦးကတော့ SSPB ကစစ်ကောင်စီကိုကူညီနေတဲ့ဆွဆွချက်ဟာမဖြစ်နိုင်ဘူးလို့ပြောပါတယ်အနေလုံးအနေနဲ့ရတော့သူကဟိုမိထွက်အနေနဲ့ဟိုစစ်တပ်ကတတ်တယ်ဖြေလို့မရအောင်လို့ထောက်ပို့လမ်းကြောင်းတွေတုံးလို့မရအောင်လို့လေရစီတွေသွားလို့မရအောင်တော့သူပိတ်ထားပြီးတဲ့တဘောမျိုးရှိတယ်ပေါ့နော်တစ်ဖက်မှာတော့သူက UWSC တိုင်းပဲစစ်တပ်နဲ့အပြည့်ရထားတဲ့အဖွဲ့ဖြစ်တယ်ဒါပေမဲ့တစ်ဖက်မှာတော့သူ့နယ်မြေတွေတုံးပြီးစစ်တပ်ကဒီတိုင်းနာလက်နက်ကိုင်တွေ PDF တွေကိုတိုက်ခိုက်လို့မရအောင်ဆိုတော့နာနေပိတ်ဆို့ထားပြီးတဲ့ဟာမျိုးရှိတော့ဆွဆွဲချက်ကကြည့်ရင်တော်တော်လေးမစီလျော်တဲ့ဟာမျိုးဖြစ်တာပေါ့နော်လက်ရှိမှာနှစ်ဖက်ကောင်းဆောင်တွေဆွေးနွေးပြောဆိုတာတွေရှိသလို FBNCC မှာနှစ်ဖက်ထိတွေ့မှုတွေကိုဖြေရှင်းပေးဖို့တောင်းဆိုထားပြီးဘယ်လိုဖြေရှင်းဆောင်ရွက်ပေးမလဲဆိုတာပြန်လည်အကြောင်းပြန်တာမရှိသေးဘူးလို့လည်းလွေးရည်ဦးကပြောပါတယ်ဇူလိုင်လ9ရက်နေ့ကအကြောင်းမဲမြို့နယ်မှာ SSPB တပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့် PNL ပထမတန်းစီးကူးစီးရာရှိပါအဝင်တရင်မှုနှစ်ဦးနဲ့တက်တာသုံးဦးတည်ဆုံးခဲ့တယ်လို့လည်းဆိုပါတယ် SSPB ခေါင်းဆောင်တွေကိုတကြောပြန်10 29ဆစ်စင်ရေးမတိုင်ခင်ကအစည်းအဝေးလုပ်ပြီးဆစ်စင်ရေးမှာပါဝင်ဖို့ကြိုးပမ်းခဲ့ပြီးမဲ့အစင်းသိမဖြစ်သေးတဲ့ကြောင်းပြောဆိုခဲ့တယ်လို့လည်း PNL ထောက်ပြန်ချက်မှာရေးသားထားပါတယ်လက်ရှိဆစ်စင်ရေးမှာတီဘောနဲ့ကြောင်မဲမျိုးနယ်တွေကစစ်ကောင်စီရဲ့တပ်စခန်းတွေကိုတိုက်ခိုက်နေချိန်မှာစစ်ကောင်စီက SSPB အဖွဲ့ကိုတပ်စခန်းလွှဲပေးတာစက္ကစတပ်ဖွဲ့ဝင်တွေကိုတည်ယူပို့ဆောင်ပေးတာနဲ့ထပ်ပေါက်လမ်းကြောင်းတွေဖွင့်ပေးတာတွေလုပ်နေတာကြုံရတယ်လို့လည်းဒီအနန္တရဲ့ထုတ်ပြန်ချက်မှာဆွဆွဲပြောဆိုထားပါတယ်။အဲ့ဒီနေ့ညနေမှာပဲတီဘောမြို့နယ်မှာစစ်တပ်ဗန်းတွေကိုတော့ရောက်ပို့ဆောင်တဲ့ဒီအနန္တလေကားကို SSPB ဘက်ကပစ်ခတ်တာကြောင့်ဒီအနန္တလေတီဘောမြို့နယ်မှုနဲ့စစ်တပ်ဗန်းတွေဦးတည်ဆုံးခဲ့တယ်လို့လည်းရည်သားထားပါတယ်။ SSPB အနေနဲ့ဒီလောက်ရက်တွေကိုမရက်တန့်ပဲဒီအနန္တလေနဲ့ပူးပေါင်းအဖွဲ့တွေကိုကြားပြတ်တိုက်ခိုက်နေမယ်ဆိုရင်စစ်ကောင်စီကိုတော်လန်တိုက်ခိုက်နေတဲ့တော်လန်ရေးလုပ်ငန်းတွေပုံမှန်နှောင့်နှေးသွားစီမယ်လို့လည်းဆိုပါတယ်။ SSPB ကလည်းဒီအနန္တလေတပ်ဖွဲ့ဝင်တွေကိုကူညီထိန်းချုပ်ပေးဖို့ဝါတဖက်ကိုအကူအညီတောင်းတဲ့စာကိုဇူလိုင်လ6ရက်နေ့ရက်စွဲနဲ့ပြဖို့တာအွန်လိုင်းမှာပြန့်နှံ့နေပါတယ်။ TNNA တပ်ဖွဲ့ဝင်တွေကဇူလိုင်လ9ရက်နေ့ကစပြီးအစီအစဉ်ရှိရှိနဲ့တစိုးထုတ်ဝင်ရောက်တိုက်ခိုက်နေတာကြောင့်တိုက်ပွဲတွေဖြစ်နေတာလို့လည်းရေးသားထားပါတယ်။ SSPB နဲ့ TNNA တို့ဟာမဟာမိတ်တွေဖြစ်တာကြောင့်တွေ့ဆုံညီနိုင်မယ်ဆိုရင်အဆင်ပြေသွားမယ်လို့ပအိုးမြို့သားဖက်ဒရယ်ကောင်စီဥက္ကဋ္ဌဦးခွန်မြင့်ထွန်းကပြောပါတယ်။ကြားတဲ့မဟာမိတ်ဖွဲ့စည်းတွေဖြစ်တဲ့အတွက်အဲ့ဒီဖွဲ့စည်းတွေကြားမှာဒီလိုဖြစ်တဲ့ပြဿနာတွေကိုนี่นั่นแหละสอยแย่နိုင်มั้ยไอ้สอยแย่หมู่นี่อ่ะแหละออมเหมือนเลยมั้ยลูกเราดูดูยุ่งจีท้าบาดนะครับปฏิติหมู่นี่ก็บ่ไม่ไล่เพเตชาชิ้นไปโหลเลยลูกชั้นနိုင်ငံเยลีลาตุตู้ก็ต้องตัดบาดโอ้ดิอမျိုးดายยะโอ้บ่ไอเดนติตี้โพลิติกซีอ่ะแหละอาก้องเนี่ยตะพัดมาแล้วสิเยยะรู้နိုင်ငံเยยะรู้โหสีบัวเยยะรู้เยปาในเนมีดิဟိုတိန်းနာကျင်တာတို့တိန်းနာကျင်တာတို့ဟိုအဲ့လိုကိစ္စမျိုးတွေကလည်းရှိတော့အမျော်မြင်ရှိရှိနဲ့တော့ဟိုရှင်းမေးဖို့လိုတယ်လို့တော့ထင်ပါတယ်ဗောနော်နှစ်ဖက်ထိတွေ့မှုတွေကိုဖြေရှင်းပေးဖို့တောင်းဆိုတာနဲ့ပတ်သက်ပြီး FBNCC အနေနဲ့ဘယ်လိုမျိုးဆောင်ရွက်ပေးနေတယ်ဆိုတာနဲ့ပတ်သက်ပြီး UWSA ဝါတဖွဲ့ရဲ့လာရှိုးမျိုးဆက်ဆံရေးတာဝန်ခံဦးညီရန်ကို RFA ကဆက်သွယ်မေးမြန်းပြီးမဲ့လက်ခံဖြေဆိုတာမရှိပါဘူးနှစ်ဖက်ထိတွေ့မှုတွေဖြစ်နေတဲ့ TNNA နဲ့ SSPB အဖွဲ့တွေဟာUWSA ဥဆောင်တဲ့
ပြည်ထောင်စုနိုင်ငံရေးဆွေးနွေးမှုညှိနှိုင်းရေးကော်မတီ FPNCC မှပါဝင်တဲ့အဖွဲ့ဝင်တွေဖြစ်ပါတယ် FPNCC အဖွဲ့မှာဝေါ်ဒမရော UWSC ကချင်လွတ်မြောက်ရေးဒမရော KIA မိုင်းလာဒမရော NDAA ရှမ်းပြည်ဒမရော SSPB ရခိုင်တပ်တော် AA ကိုကန့်ဒမရော MNDAA နဲ့တန်းပလောင်ဒမရော TNNA တို့ပါဝင်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာ TNNA နဲ့ SSPB တို့ကြားနေမြေအငင်းပွားပြီးထိတွေ့တိုက်ခိုက်တာတွေမကြာခဏရှိနေပါတယ်ခင်ဗျာ